မန္တလေးမြို့မှာရှိတဲ့30ဝင်းဓမ္မယုံဖရာဝဲမှာ2018ခုနှစ်စက်တင်ဘာလအတွင်းကစိုက်ကဲတစ်စီးကိုဖောက်ခွဲခဲ့သူလို့ဆိုရဲမန္တလေးစေဝါတက္ကသိုလ်မှာကျောင်းသားတဦးကိုဖမ်းဆီးရမိခဲ့တယ်လို့မြန်မာနိုင်ငံရဲတပ်ဖွဲ့ကမေလ9ရက်နေ့မှာသတင်းထုတ်ပြန်ပါတယ်။2018ခုနှစ်စက်တင်ဘာလ28ရက်နေ့ည9:20အချိန်ကမန္တလေးဒေသကြီးချမ်းအေးတောင်ဆန်းမြို့နယ်စိတ်တရမဟီရက်ကွက်30ဝင်းဓမ္မယုံဖရာဝဲကျင်းပနေစဉ်တပတ်ချမ်းလမ်းပေါ်မှာရှိတဲ့ပန်းလေပြေရှမ်းထမင်းဆိုင်ရှိမှရက်ထားတဲ့စိုက်ကဲတစည်းဟာပောက်ကွဲမှုကြောင့်မီးလောင်ခဲ့ပြီးအမျိုးသားတဦးမှာမျက်နာ၊ရင်ဘက်၊ဝမ်းပိုက်နဲ့ဝဲပေါင်တို့မှာပောက်ပြဲဒဏ်ရာတွေရရှိခဲ့တာကြောင့်ချဲအေးတောင်ဆန်းမြို့မရဲစခန်းကပ458မြင်းဆောင်2019ပောက်ကွဲစေတတ်သောဝတ္ထုပစ္စည်းများအပ်ဥပဒေပုံမှန်3နဲ့အမှုဖွင့်စုံစမ်းစစ်ဆေးဆောင်ရွက်ခဲ့တဲ့ဖြစ်စဉ်ဖြစ်တယ်လို့သိရပါတယ်။ပောက်ကွဲမှုဖြစ်ဖြစ်ချင်းရဲမှုစစ်အဖွဲ့ကအခင်းပြနေရာကိုအသေးစိတ်စစ်ဆေးရာ SIM ကပ်ပါမိုက်ခရိုဟန်ဆက်အဖြူရောင်တစ်လုံးကိုဝါယာကြိုးအနေနဲ့အနံနှစ်ပင်ထွက်ရက်တိတ်ပတ်ထား၍၎င်းပြန်ကျဲနေတဲ့တန်တိုတန်စာတွေပလတ်စတစ်စာတွေကို၎င်းတွဲရှိသိမ်းဆည်းရမိခဲ့တယ်လို့သိရပါတယ်သိစီရမိခဲ့တဲ့ပစ္စည်းတွေကိုစီစစ်ချက်အရာပောက်ကွဲမှုဖြစ်စေဖို့ဒါတို့ပစ္စည်းတွေကိုတတ်မှတ်အချိုးအစားနဲ့ရောဆက်ကလူကိုထိခိုက်အန္တရာယ်ဖြစ်စေမဲ့တန်တိုတန်စာတွေရောဆက်ပြီးဟန်ဖုန်းကိုအစပျိုးပောက်ကွဲစေမှုအဖြစ်ချိတ်ဆက်ကအဲဒီဖုန်းနံပါတ်ကိုတနေရာကနေခေါ်ဆိုပြီးလျှက်စစ်တဲ့အစပျိုးစတင်စေကပောက်ကွဲမှုကိုဖြစ်ပေါ်စေတယ်လို့တွေးရှိခဲ့ရကြောင်းမြန်မာနိုင်ငံရဲတပ်ဖွဲ့ထုတ်ပြန်ချက်မှာပါရှိပါတယ်အစပျိုးပောက်ကွဲမှုဖြစ်ပေါ်စေတဲ့ဖုန်းကိုအဲဒီအချိန်ဖုန်းခေါ်ဆိုဆက်သွယ်ခဲ့တဲ့ဖုန်းနံပါတ်အားဖော်ထုတ်ရရှိခဲ့ပြီးတွင်ဆက်ဖော်ထုတ်ချက်တွေအရဖောက်ခွဲခဲ့သူဟာမြကြီးနားမြို့အေးစီရီရက်ကွက်နဲ့ဖားကန်းညွန့်နယ်မမုံချေးရွာတို့နေအောင်မြင့်စော်ခေါ်အောင်မင်းစော်ခေါ်ဟူစိန်အသက်20နှစ်ဖြစ်နိုင်တယ်လို့သုံးသပ်တွေ့ရှိရပြီးတရားခံဟာတင်းရှောင်နေတာကြောင့်ဖမ်းဆီးရမည်ရေးကိုမြန်မာနိုင်ငံရဲတပ်ဖွဲ့ကစဉ်ဆက်ပပြက်စုံစမ်းထောက်လှမ်းနေခဲ့ရမှာတရားခံကို2018ခုနှစ်မေလ3ရက်နေ့ညနေ6:15မိနစ်အချိန်ကြားမှာမဟာအောင်မြင်မြို့နယ်မဟာမြိုင်တရက်ကွက်68လမ်း42လမ်းနဲ့42လမ်းကြားမှာရှိတဲ့အေးအင်းကြီးအမျိုးသားဘော်ရာဆောင်မှာဖမ်းဆီးရမိခဲ့တာဖြစ်တယ်လို့သတင်းထုတ်ပြန်ချက်အရသိရပါတယ်ကနဦးစစ်ဆေးချက်တွေအရတရားခံကထွက်ဆိုရမှာသူဟာမန္တလေးစေဝါတက္ကသိုလ်မှကျောင်းသားတဦးဖြစ်ပြီးစေဝါတက္ကသိုလ်ရဲ့နေချင်းဆိုင်တောတွင်ကျွေးရွာရှိရွှေစင်မင်းအဆောင်မှာငှားရဲနေထိုင်ကြောင်းတက်ခဲ့ကြောင်း2019ခုနှစ်ဇွန်လကန်က Facebook မှာလောက်ကျန်နေစေဝါရဖြတ်တဲ့သတင်းတွေအရရခိုင်ပြည်နယ်မြောက်ပိုင်းနဲ့ပတ်သက်တဲ့ဓာတ်ပုံနဲ့ဗီဒီယိုဖိုင်တွေကိုမြင်တွေ့ရတဲ့အတွက်ဖောက်ခွဲဖြက်စီရေလှုပ်ဆောင်မှုနည်းလမ်းတွေကိုလေ့လာခဲ့ရမှာအင်တာနက်မှာတင်ထားတဲ့ပြည်ပအကြမ်းဖက်သမားတွေဖောက်ခွဲမှုပြုလုပ်ရမှာအသုံးပြုတဲ့နည်းစနစ်တွေကိုလေ့လာခဲ့ကြောင်းဈေးကွက်မှာလည်းတကူဝယ်ယူရရှိနိုင်တဲ့ဓာတ်ပစ္စည်းတွေကိုဝယ်ယူစုဆောင်ပြီး2019ခုနှစ်ဩဂုတ်လမှာသူနေထိုင်တဲ့တောတွင်ကျေးရွာမှာရှိတဲ့ရွှေစင်မင်းအဆောင်ရဲ့နောက်ဘက်မှာနှစ်ကြိမ်ကအသေးစားစမ်းသပ်ဖောက်ခွဲကြည့်ရမှာအောင်မြင်ခဲ့ကြောင်းထွက်ဆိုခဲ့တယ်လို့သိရပါဗျ။အဲဒီလိုစမ်းသပ်ပြီးနောက်လက်တွေ့ဖောက်ခွဲဖို့အခင်းပြင်းနေ့ည၈နာရီအချိန်ကမန္တလေးမြို့ချမ်းရည်တာဆန်မြို့နယ်စိတ်တော်မဟီရက်ကွက်ဖျားဝဲပြုလုပ်ရာနေရာကိုသူပိုင်ဆိုင်တဲ့စိုက်ကယ်နဲ့တဦးတည်းသွားရောက်ခဲ့ကြောင်းအဲဒီနောက်ရောဆက်ပြုလုပ်ထားတဲ့ဓာတ်ပစ္စည်းတွေချိတ်ဆက်အသုံးပြုထားတဲ့ဖုန်းဟန်ဆက်နဲ့ကန်တူတန်စာတွေကိုကျကျွေးအတွင်ထဲကအလုံးချီပြီးဖျားဝဲအနီးမှာတွေ့ရတဲ့စိုက်ကယ်တစ်စီးရဲ့ညာဘက်လက်ကင်မှာချိတ်ဆွဲထားခဲ့ကြောင်းအဲဒီနောက်ပွဲကင်းအပြင်ဘက်သို့ထွက်ကသူအသုံးပြုတဲ့လက်ကင်ဖုန်းနဲ့ပောက်ကွဲစေတဲ့ပစ္စည်းတွေရောထည့်ထားတဲ့လက်ကင်ဖုန်းကိုခေါ်ဆိုခဲ့ရမှာပောက်ကွဲတံကြားခဲ့ရတယ်လို့ထွက်ဆိုခဲ့ကြောင်းသိရပါဗျ။နောက်နေ့ညနေပိုင်းမှာတော့မိဘများကြောက်တူးလုပ်ငန်းလုပ်ကင်နေထိုင်တဲ့ဖားကဲမြွန်းနယ်မမုံချေးရွာကိုခီးတဲ့တင်ရင်နဲ့ပြန်သွားခဲ့ပြီးဖားကင်ဖြစ်သူကိုဖြစ်စဉ်ကိုပြောပြခဲ့ရာဖားကင်ဖြစ်သူကစူပူရာကြောင့်နောက်တရက်မှာတရုတ်နိုင်ငံရွှေလီမြို့ကြောင်ဝိုင်းအနီးမှာရှိတဲ့အကူဝမ်းကွဲတော်ဆက်သူဇက်ကရီးယားထံသွားရောက်ပြီးတလားကနေထိုင်နေခဲ့ကြောင်း2019ခုနှစ်နိုဝင်ဘာလမှာတော့မန္တလေးမြို့ကိုပြန်လာခဲ့ကမဟာအောင်မြင်မြို့နယ်59လမ်း42လမ်းနဲ့42လမ်းကြားမှာရှိတဲ့တငယ်ချင်းဖြစ်သူရဲ့နေအိမ်မှာရက်20ခန့်တဲခုနေထိုင်ခဲ့ကြောင်းအဲဒီနောက်မိဘတွေရှိရာမမုံရွာသို့ပြန်သွားခဲ့ပြီး2018ခုနှစ်ဇန်နဝါရီလမှာရွှေစင်မင်းအဆောင်သို့ပြန်လာကတတိယနှစ်ကိုပြန်လည်တက်ရောက်ခဲ့ကြောင်းဒုတိယနှစ်ဝက်တန်းတန်းမှာမဟာအောင်မြင်မြို့နယ်မဟာမြိုင်တရက်ကွက်68လမ်း42လမ်းနဲ့42လမ်းကြားမှာရှိတဲ့အေးအင်းငယ်အမျိုးသားအဆောင်ကိုပြောင်းရွှေ့နေထိုင်ခဲ့ကြတဲ့ဖန်ဆီးခံခဲ့ရတာဖြစ်တယ်လို့စစ်ဆေးသိရှိရကြောင်းမြန်မာနိုင်ငံရဲတပ်ဖွဲ့ထုတ်ပြန်ကြမှာပါရှိပါတယ်။အမှုနဲ့ပတ်သက်ပြီးတရားခဏ်နဲ့အကြောင်းတူတက်ခဲ့သူတငယ်ချင်းတွေကိုဆက်လက်စစ်ဆေးအတည်ပြုရမှာ2019ခုနှစ်ဖေဖော်ဝါရီလကစတင်ပြီးတရားခဏ်နဲ့သမီးစားဖြစ်ခဲ့သူကတရားခဏ်ဟာစိတ်ကံစားချက်တွေအရဘုံခွဲတက်ပြတ်မယ်လို့ပြောပြခဲ့မှုကြောင့်အခင်းပြင်းနေ့ည10နာရီအချိန်ကမှလည်းတရားခဏ်ကသူ့ထံကိုဖုန်းဆက်ပြီးဖျားဝဲမှာဘုံခွဲခဲ့တယ်လို့ပြောပြခဲ့သလို Facebook မှာသတင်းတွေတက်နေတာကြောင့်ကြည့်ရှုဖို့ပြောခဲ့ကြောင်းတရားခဏ်ကချင်းချောက်ထားမှုတွေရှိနေတာကြောင့်အခြားသူတွေကိုပြန်လည်ပြောဆိုမှုတွေမရှိခဲ့ကြောင်းစသဖြင့်ထွက်ဆိုခဲ့သလိုအခြားတငယ်ချင်းတွေကလည်းအောင်မြင့်စော်ခေါ်အောင်မင်းစော်ခေါ်ဟူစိန်ဟာဖောက်ခွဲမှုအချို့ဆန်းသက်ပြုလုပ်ခဲ့မှုကြောင့်ထွက်ဆိုခဲ့တယ်လို့မြန်မာနိုင်ငံရဲတပ်ဖွဲ့ထုတ်ပြန်ကြမှာပါရှိပါတယ်ဖန်စီယာမီသူကိုတရားဥပဒေနဲ့အညီရေးယူဆောင်ရွက်သွားမှာဖြစ်ပြီးပြည်သူတွေအနေနဲ့မတင်ငါဝဲဓာတ်ပစ္စည်းအရင်နဲ့အဆိုင်ခဲတွေတွေ့ရှိပါကတက်ဆိုင်ရာကိုအမြန်ဆုံးအကြောင်းကြားနိုင်ဖို့မြန်မာနိုင်ငံရဲတပ်ဖွဲ့ကမြစ်တာရက်ခံထားရလို့လည်းသတင်းထုတ်ပြန်ချက်မှာပါရှိပါတယ်။